la sesam ya poja ta mungkin lo inilah la pendaga tadi ini zabotu ko jika nasa sen poja ta lo cem mati lain pahane ya lo canta ta lo tata ta lo kan jika nama kami ale cem mati lain pahane ya lo Mawa injina monyala namana agamitadi Udabe lunivadena putgo momi uradi Uradi niro monyala koga koga mi asina Mawa injina monyala namana Urabe nunibadi na udago bobi uradi Uradi niro bonyada hoga hoga bi asina Egawe pridali vachita chita mido Mana anege miyato kudo gongu lidi Na agame tadi anege miyato kaunyo di umya mabinay Idi loto mene chata chata mito di Bonya mimityu laite kudo kaunyo ne Turava chulaite kudo kaunyo go Mawa mene ta athe mazi naiya vane Kimiwa upama poso veke to ni umuga Urabe no nivati na Moye o ni dhavao chen dhavao chen java umyata chen Urago mopi yawe oji dineve Urani yata moye dine jina yvita keto Iwa miwa iwa tata vamata yutuwa Tino ato aso ajao ajo o kweja tine jinyasye chite tulo gauti Hoga koga mi anege anege miyane mito kuto kongu kango Asina asina ko nise nira hinduwa ao juza yue yuge ni shito Ponyata kuto kongu roche Urati eri pogo ye nalo nare ma jizo naima vihi Idi lo bhagava vuna chopa takin piyashin guro miyadidi Aho saha garuna shidwa amita apchen meyyaro muge bhavidati Bhava Hinyita Bhujyata Namana Agamitadi Pridai Buddha Shendomya Haligata Paridoma Bhujyito Alam Nautantava Nyatva Mijyagiru Sagarodi Nakhomeshi Pridai Nakhomeshi Pridai Nakhona Pridai Nabhati Sagarodi Tati pi naite sagaroga dukha Navadika pridai Lopoyanga upama lide Taito naite sagaroga dukha Panakomashi Ramona shanamya Navadika tati pi naite sagaroga pali Chita chita mino re Mino di mino kura yuni re Kudo kaunga nene ligo vipshibhasi Turabhane Pyunire Kuddho Kaumukha Nene Dikove Pshibhasi Pridai Kuddho Ka Nene Nina Yaina Nene Minho Pyu Pyu Turabhane Pyu Kwaare Pyu Laite Kuddho Kaumukha Nene Dive Nga Adva Dua Dua Bha Chumya Yama Modo Nene Do
Kuddo kanko nene li me so bido athe mati baane. Pridai bago. Abhi nagama dwara o chai gode achi yam shino. Hasa yasa gata kombi viti. Now the konya no. Kwenye re ma cha dhaare yawen o jima. Ye o wala di bido mo ye babi dabao che me chane. Pridai kwenye ma cha dhaare yawen o mo ye babi dabao che me chane. Toto, edhi moji babi, dhavau jen, dhavau jen, cha bham jaye, edhi oji di bhapyan bham. Si bhi dhva dhagove, edhi no? Kwenye ma cha dhade, yawe oji ye, mwe bham dhade, moji babi, dhavau jen, dhavau jen, cha bham jaya to nebe, edhi yawe oji ye, ne, edhi dhva dhagove. Meno ye tanam, tuto gao sikja li, vay bhiro, Dhāna, dīna, bhāvanā, sore, kutto, kāmu, bhyāgo, nese, nese, nene, nene, mamma, nida, pyukeme, soye. Pride, nāsum sakāle jo, hello, kīvā māde. Mamma, nida, thabyo. Mamma, nida, mamma, nida, mamma, nida. Neye, nebāsi, hello, kīvā māde. Nene do dada dina bhavana kutto nityāko nese nese mamma liri meno yuke yame soye ne meno ye nalonda di neve kutto rege jinso dvare nalonda paishin pshetva bhavi Pridai eripopu bhari ne pjeso Kheta se mojito di kutto kaungo go nene nipe ဆိုပြီးတော့အထင်သေးလို့ရပါလားမရပါဘူးခင်အထင်သေးတယ်ဆိုတဲ့စကားကိုရှေ့ဆက်မသွားခင်ပြိတ္တိုင်းဒီအထင်သေးတာလို့အထင်ကြီးတာလို့လောကမှာရောမရှိဘူးလားရှိပါပါဘုရားခင်ပြိတ္တိုင်းတရားနဲ့တရားကြားမှာပဲကြီးတပွဲနဲ့တပွဲကြားမှာပဲကြီးအထင်များသေးသွားပြီဆိုရင်အဲ့အထင်သေးရင်နောက်ပေါ်လာမယ့်အကျိုးဆက်ဒီအကောင်းကြီးများလား တရားကတရားဓမ္မမွေတပွဲတရားဓမ္မမွေတရားကတပွဲအထင်သေးစိတ်လေးများရှိသွားပြီဆိုရင်ပြိတ္တိတရားနဲ့တရားတွေ့တာတော့ကြီးတိုက်တဲ့အခြေအနေရန်တော့ပေဆောင်ပေဆောင်ကြီးတာများလားအတက်ကြီးတာများပေဆောင်ပါဘုရားအဖြစ်တော့ပေဆောင်ပါဘုရားဥမာပေါ်ကြတာဒီပုံကခန္ဓာကြီးကပြင်းနေတယ်အလိုဝင်လာရဲ့ချာထားတယ်အတ္တကတရားတော့ဒကမကြီးကဖြစ်သည်ရည်သည်နဲ့ဘုနာသွားနိုင်ဒီနာသွားနိုင် ပြာတော့ကမြေတော်တော့မသိလို့မရောက်ဘူးလို့ကြည်တယ်လည်းပြည့်နေတယ်ဒါမဲ့လို့ကြည်နေတယ်ဟုတ်ဟုတ်ရလားပြေးတိုင်းပြလိုက်တဲ့မျက်လုံးကအတည့်တန်းတစ်စောင်းလားမရှိပါဘူးဒီလိုက်တော့ဒီဆိုင်ကတမျိုးပဲတမျိုးပဲဟောအတည့်သေးသွားပြီဆိုပြည့်တိုင်းကြည်လိုက်တဲ့မျက်လုံးကသူပဲသွားဒီဆောင်ပြေးဆောင်ခါအတည့်များကြည်လားမရှိပါဘူးအထင်များကြည်အဲ့လိုကြည်လားမရှိပါဘူးဆိုတော့ဘုန်းကြီးကြွလာတည်တယ် ပဒလာတိလုံကအတန်ကြာတွေ့လိုက်တာနဲ့တချို့ကပြောတယ်ဟေးဝါးတာလေနော်ညာပြေးသွားတယ်ပြောဟဲ့လားတချို့ကပြောတယ်ဘယ်နည်းနည်းပူရှူတော်မူလဲဟောပြိတ္တိုင်တေးကြကြည့်တဲ့အခါကျတော့မြင်လိုက်တာအမြင်မျိုးဆုံးမြင်မသွားဘူးလားမြင်ပါဘူးအထင်များသေးတယ်ပြိတ္တိုင်အတဲ့ကြည့်တာမြင်ပါဘူးဘယ်လိုကြည့်လဲမြင်ပါဘူးဘုညာလေးမနည်းတုံးလို့ဆက်တော့မသိချောင်ဆောင်ဟဲ့လားအတဲ့ပဲကြည့်တော့အဲ့တော့ပြောချင်တာက ဓကံကအချင်းများသေးပြီဆိုရင်ကြည့်တဲ့အကြည့်သည်ပေဆောင်ဆောင်တာအတင်းလားပေဆောင်ဆောင်ပါဗျာပြောတဲ့စကားကိုပြိတ္တိုင်ပြင်းပြင်းပြင်းလာမချိမငန်းတာချိမငန်းပါဗျာအဲ့ဒီလူကလေဝိလေလည်းမစိမ့်နိုင်ဘူးမင်းလားတော့ဗျာဘာကိစ္စလဲနားမရည်တည်နေတော့လားခင်ဗျားတော့ရိုးရိုးမလို့နဲ့ခင်ဗျားဗာညာသွားပြောလိုက်မယ်ကိုကပြောပြီဆိုရင်ပြိတ္တိုင်မချိမငန်းပြောတော့သူ့မအောင်မစက်မပါဘူးပါပါဗျာသူအောင်ကိုမချိမငန်း
ဒီတိုင်းပဲဒီတိုင်းပဲလောကသဘာဝမှာလည်းတယောက်နဲ့တယောက်တပွဲနဲ့တပွဲအထင်သေးစိတ်များရှိရင်ကြည့်တဲ့မျက်လုံးဒီပေးဆောင်သောပြောတဲ့စကားဒီမချင်မနှံဘယ်လိုလဲလောကဗတိမဲ့အကုန်လုံးပြိတိုင်းအကျိုးဆက်များနေအကောင်းရှိတယ်ရှိပါဗျာဒီတိုင်းပဲဒီတိုင်းပဲလောကသဘာဝမှာလည်းတယောက်နဲ့တယောက်တပွဲနဲ့တပွဲအထင်သေးစွာရင်ထွက်လာတဲ့အကျိုးဆက်ဒီမကောင်းတဲ့အကျိုးပဲထွက်ပါလေ
ဒီတိုင်းပဲလောဘဒါနဲ့ပဲမာနပြိတိုင်းအခုပြောမယ်ဌာနမှုတို့သီလမှုတို့ဘာဝနာမှုတို့ကုသိုလ်မျိုးစုံရှိဘူးလားရှိပါရဲ့ဗျာအဲ့ဒီမှာပြိတိုင်းဌာနကုသိုလ်လေးပဲအာယုံပြုကြည့်ကိုပြုမဲ့ဌာနတို့သူများပြုမဲ့ဌာနဟောတာဒါလည်းမပြိတိုင်းဌာနကုသိုလ်လေးပဲအာယုံပြုကြည့်နည်းနည်းလေးပဲလှူရတော့မယ်အချိန်အနည်းဆိုရင်အဲ့ဒီအလူလေးကိုကြည့်ပြီးတော့ကိုယ်ကိုယ်တိုင်အားငယ်စိတ်နဲ့အထင်
ပါပါမယ်။နေသူနေသားတွေဆိုဘာပဲပြောပဲပြိတဲ့ဘုရားကိုရင်လာကြတာဟုတ်လားကုသိုလ်ဝဲနဲ့ဘုရားကိုနဲ့တွဲလာကြတာဆိုတော့ပိုက်ဆံအထဲတော်ထဲလာမယ်။ဟောဓမ္မဥသမင်းလည်းကျင်းပါတော့ဓမ္မပူဇာလည်းလူမယ်။သို့သောပြိတဲ့ရှေ့ကလူတွေလူတွေကြီးပြီးအရွက်ကြီးတဲ့ပြင်။ဟောဒီဘဝနေရာနေရာပဲလူတွေကတော့အဲ့တော့တရားနေရာလေးလူလို့လေပုံကြီးနဲ့ပြင်းနေမလာတော့ပါဘူး။ဘာလို့လဲဒီတော်လေးလူလို့တော့ဘာမှလည်းအကျိုးများမှာမဟုတ်ပါဘူးဘုလိုပြန်ကိုလူမဲ့တရားလေးနေရာလေးကိုနည်းတယ်ဆိုအထင်သေးနိုင်ရင်အဲ့ဒီတရားနေရာလေးလူပြစ်တာများလားမလူပြစ်တာများလား။ဘာဖြစ်လို့နံပါတ်1ကိုလူလိုက်တဲ့ငွေလေးတရားနေရာကိုနည်းတယ်လို့ထင်နေတဲ့အထင်သေးတဲ့စိတ်ဒီနေ့တရားနေရာလေးလူလို့ငါတို့အတွက်ကုသိုလ်အကျိုးကဘာရမှာမို့လို့လဲဆိုအကျိုးကိုအထင်သေးတဲ့စိတ်အထင်သေးတဲ့စိတ်နဲ့စိတ်ပေါင်းလိုက်တာပြိတဲ့အဲ့ဒီပဿနာအိတ်ထဲပြောင်းသွားတာငွေပလာတဲ့ရောက်ပါလားပြိတဲ့ရောက်ပါပါခင်ဗျာရှင်ဘောင်းဟာအဲ့ဒါပဲပြိတဲ့အထင်သေးပြီဆိုတာနဲ့ကိုယ်တိုင်ပြုတဲ့ဌာနကုသိုလ်မှာလည်းပဲပြုပြစ်တာများလားမပြုပြစ်တာလားပြိတဲ့ရောက်ပါပါခင်ဗျာဟဲ့ပြိတဲ့ကိုယ်တိုင်ပြုတဲ့ဒါနမှာလည်းအဲ့ဒီတော့အထင်သေးရင်မပြုဖြစ်ဘူး။သူများပြုတဲ့ကုသိုလ်တွေပြိဿရင်သူများကရွှေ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 နဲ့၅000တန်းနဲ့၁000တန်းနဲ့လှူနေတဲ့အချိန်မှာတက္ကမပြောကအေးဘယ်မှလှူရပါလို့။အစ်မလည်းလှူခြင်းတော့ပါတော့။သူနိုင်တဲ့လောက်လေးပေါ့တရားတန်လေးခြင်လာမယ်။ပြိဿရင်မသိလို့မိတာဟိုမှာဟိုမှာမမငွေပလိုက်မမြင်ဘူးလား။ကြည့်တယ်။ကောင်းကောင်းကလှူတော့တရားကြီးကြီးပြည့်ပြည့်လှူမှာ။ပြိဿရင်သူများလှူတဲ့တရားလောက်လေးရောအထင်သေးတာပဲလားအထင်ကြီးတာလား။အထင်သေးပြီဆိုကောင်းသေးလားမကောင်းပါဘူးမကောင်းတော့ဒါနာကောင်းမှုကုသိုလ်လေးမှလည်းပဲနေနေလေးဆိုပြီးတော့အထင်မသေးလိုက်ပါနဲ့ကြည့်ကိုလူနိုင်တာကတရားပဲလူနိုင်ရင်ဒါတရားလည်းပဲဝေမဟုတ်ဘူးလားမှန်ပါပါအလကားရတာလည်းဟောရလားမှန်ပါပါတရားတရား300 400 500 1000 1000ဟာပြိတဲ့ဘယ်လိုပဲသင်္ချာကဏ္ဍတွေကိုတတ်မှတ်တတ်မှတ်ငွေဆိုရင်လူတိုင်းသိအလကားရတာလည်းဟောရသာသေပြိဿယတသောတက်နိုင်တယ်လို့ကတသောလို့ရင်ကိုကတရားပဲတက်တယ်ကိုတရားကိုနည်းတယ်ဆိုပြီးအားငယ်ပြီးမလို့ရင်အထင်သေးပြီးမလို့ရင်တသလုံးလူရပါမလားမလို့ပါဘူးခင်ဗျာလူရဘူးဒါကြောင့်နည်းတယ်ဒီပဲဆိုပြီးတော့ရိတ်သာပြန်မလို့ပဲနဲ့ပြန်မသွားပါနဲ့ကျုပ်ကဒါပဲတက်တယ်ပြောရတာပါဘာဖြစ်လို့လဲခင်ဗျားတို့နည်းနည်းလေးလူမယ်ဆိုတော့ဘုန်းကြီးမနည်းကကြည့်ပြီးမနည်းကဘုန်းကြီးတို့အမှန်ပလက်ကန်နေဆရာဘုရားရဲ့ရိတ်သာမှာဒီလိုလုပ်တာနဲ့ဘုရားရဲ့လူကျင်တာလေးတွေလူလို့ရအောင်တပည့်တော်ကြောင်ညာလေးတွေပပလက်လေးတွေဝေထားတယ်ကြာပြီပြီလားနံပါတ်1ကနေ30အထိပါတယ်ဟုတ်တယ်မလားအကုန်လုံးလူလို့ရတယ်ပြည်တယ်နောက်ဆုံးဘုန်းကြီးနဲ့ဩဝါဒစရိယာနဲ့ဘုန်းကြီးနဲ့စီစဉ်ထားတဲ့ဒီမှာရိတ်တာခွဲများကိုထောက်ပံ့ရေးဆိုတဲ့အလူလေးပဲမနစ်ကဘုန်းကြီးတို့ဇီဝေဆုံးပြတ်ပြီးတော့ဒီနေ့ကားတဲ့အိုက်ထဲမှာပါလာတယ်ဟောပြောကျင်တာကခမည်းတော်ကလည်းနေတဲ့တင်တာအဲ့နေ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 တရားတရားလေးတော့မှအဲ့ပန်းပလက်ကိုကြည့်ပြီးလှုပ်မယ်ဆိုရင်တမျိုးတရားဆိုတော့10မျိုးတထောင်ပြိတဲ့သို့တော့10မျိုးတထောင်ကုန်သွားတော့လည်းပဲအဲ့ဒီတထောင်ငွေသည်ကုသိုလ်ထဲမှာအမျိုးဆုံး10မျိုးတော့ပြိတဲ့လှုပ်ပြီးသားပါမသောပါပါရည်ဒါကြောင့်ဘုန်းကြီးပြောချင်တာကဒါနာကောင်းမှုကုသိုလ်မှလည်းနေနေပြီးပဲဆိုပြီးတော့အထင်သေးငွေကြီးကိုအနည်းနဲ့အထင်သေးအကျိုးတရားကိုဘာမှမရဘူးလို့အထင်မသေးလိုက်ပါနဲ့။ဘာဖြစ်လို့လဲဆိုရင်နေနေလေးဟာလည်းပဲအကျိုးတရားဘယ်တော့ရလဲဆိုတာအာယုံပြုကြည့်။ကိုလူလိုက်တာကတရား။ညိုင်းမဟုတ်ဘူးနော်။တစ်မျိုးတရားမှ10မျိုးမှ1000လုံးပဲထား။ဒါကြောင့်ခင်ဗျားတို့တသောစီလူချင်းနဲ့လူမော့ညုံနဲ့မဆိုင်ပါဘူး။ပြောချင်တာကအဲ့ဒီတရားသောငွေကြီးဟောဆွမ်းဆွေနဲ့ဆွမ်းလူတွေပါမသွားဘူးလား။လာဆိုရင်လာလူတွေပါမသွားဘူးလားအဘိဓကတိပြန်ပွားရေးအတွက်ပရိယတ်ကြီးအတွက်ဆိုရင်ပါမသွားဘူးလားနောက်ဆုံးခုနကပြောသလိုရိတ်တာဝယ်လေးတွေမှာရိတ်တာစခန်းတွေမပွင့်နိုင်ရင်ပွင့်နိုင်ဖို့လူတွေအလူတွေပါမသွားဘူးလား
ဒီတရားတစ်ထောင်တစ်သောင်းနေပဲပေါင်းပြီးတော့ရတာလေနဝကမှာဝတ္တုဝိညာဉ်ဒီအလူအလုံးကိုဖြတ်မှဖြစ်တဲ့အတွက်ကြောင့်ဒီကိုကတော့တရားလေးနည်းတဲ့ထင်တာကိုအလူဒီမလောက်တာသွားလဲဆိုရင်အလူမျိုးစုံမှာပါမသားဘူးလားကြည့်အဲ့ဒီအလူမျိုးစုံပါသွားတော့အဲ့ဒီအလူကိုခံယူဝင့်ရသွားတဲ့ပုဂ္ဂိုလ်များဒီတေကြရာကတော့ရိတ်သာကြီးကနေရိတ်သာဝေအလုံးဘယ်ဘယ်ပို့ပို့ အဲ့ဒီယောဂီတွေကြောင်းဆွမ်းတခုခုအတွက်အထောက်ပံ့ဖြစ်သွားမယ်ဆိုရင်ဒီယောဂီရဲ့ခြံကြံသာသာမှတ်နေတဲ့အမှတ်တိုင်းမှာကိုယ်အလူရဲ့အထောက်ပံ့နေပါမနေဘူး။တစိမိတစိနော်။ပြိတိုင်းတရားလေးတို့ထင်ရတော်တယ်ပဲအဲ့ဒီတရားလေးတွေဇွန်သင်္ကန်းကြောင့်ဖြစ်စီလေးပါးကနေဆင်မျိုးသောအလုံးကိုလှုပ်လို့ရနိုင်သလိုအဲ့ဒီဆင်မျိုးသောအလုံးကိုအလူခံဝင်ရတဲ့ပုံပေါ်တွေက မိမိရဲ့ညောပြန်တရားမှာဟောင်းတာလေးနဲ့ပိန်တာလေးကိုတတိကမဟာတတိပဒံတရားနဲ့ရှုမှတ်ပွားများလို့နေမယ်ဆိုရင်သူ့ရဲ့အမှတ်တိုင်းအမှတ်တိုင်းမှာကိုယ့်ရဲ့အထောက်အပံ့ပါနေတဲ့အတွက်ကိုယ့်အလိုဒီပရိသတ်ရဲ့ဓမ္မဆိုတဲ့တရားအလိုစစ်စစ်ဖြစ်မသွားဘူး။ဖြစ်သွားတယ်။ဒါဆိုရင်ဓမ္မဆိုတဲ့တရားအလိုစစ်စစ်ဖြစ်သွားရင်အဲ့ဒီပုဂ္ဂိုလ်ဝိပဿနာဉာဏ်ရသွားမယ်။မဉ္ဇဉ
ကိုယ်ကိုယ်တိုင်းလည်းတရားအလိုရှင်ဖြစ်သွားသလိုနေနေလေးလို့ထင်တယ်ကိုယ်အလိုကိုအလုခံလိုက်တဲ့ရဟန်းယောဂီအမျိုးသားယောဂီအမျိုးသမီးယောဂီတိလာရှင်ယောဂီဘယ်သူဝဲဖြစ်ပါစေတရားတွေ့ခြင်းဆိုတဲ့အကျိုးတရားဒီအချိန်မှွေရနိုင်မရနိုင်နိုင်ပါဘူးခေါ်တွေ့ပါစေခဲ့အဲ့ဒီလိုယောဂီတရားအတွက်အချမ်းသာဆုံးတရားဒီအထောက်မှန်ပေးတဲ့အလိုဖြစ်သွားတဲ့အတွက် ကိုရမယ်အကျိုးတရားကြတော့ဘယ်လောက်ရမယ်ဆိုတာတွတ်လို့တော့ရသေးရဲ့မရပါဘူးခင်ဗျာ။ဟောတွေးမယ်ဆိုရင်အဲ့ဒီလိုယောဂီတရားအတွက်အချမ်းသာဆုံးတရားဒီအထောက်မှန်ပေးတဲ့အလို့ဖြစ်သွားတဲ့အတွက်ကိုရမယ်အကျိုးတရားကြတော့ဘယ်လောက်ရမယ်ဆိုတာတွတ်လို့တော့ရသေးရဲ့မရပါဘူးခင်ဗျာ။ကိုလည်းပဲမညံပုံညာဆိုင်တဲ့ကုသိုလ်မျိုးအထိမရနိုင်ဘူးလား။မရနိုင်ပါဘူး။ဒါနဲ့ เนเนกุโตณีณีเนี่ยเป็นปริตัยยัสวะพญาเนี่ยตาตนะมาดีตมะปะระเดตนามาเป็นปันตะเวหลุบี้တော့ณัฏเยมาณัฏตมีสีใสยะณีเนี่ยณัฏตมีเนี่ยอะญาจีเว้ยจันตะเสหลุบี้တော့ณัฏตมีสีใสยะณีเนี่ยณัฏตมีเนี่ยอะญาจีเว้ยปองๆซุบดิหลุเก้เนี่ยปองๆดิหลุเก้เนี่ยตัวชวยปองๆซุบไม่มันอีเนี่ยเนี่ยณัฏตมีเลยเว้ยไม่มันมาชีตาเว้ยย่อจิตา เนเรมยาดาดิปะดานะมุขังชูเซนปี้တော့อโจชิเดเนียดาตุยโกยเดเจตะเซเตยาตะทองตะตองตะเต็งติปะริไตเนเนนี้อโจละอะยาอีนะอะยาจีบาดาจองฉินดาจินตะมิโนเมโนจุไลเดดานะวุฑุเนตุระบาปุไลเดดานะวุฑุโกเวဖြစ်ပါစေ เนเนนี้เป็นสุบิรอธิมะเตไล่จักบาเนบดุออราเนเออเนเนนี้ဆိုอธิมะเตบาเนอุบาจตุอลุกาทานะออเตียซวยไม่อยู่หูโลပြောล่ะไม่อยู่ครับคุณมาเป็นเอ้อล่ะบาเป็นดาซวยไม่ได้ตีลากุโตဆိုยอเนเนนี้เว้ยဆိုอธิมะเตโลยาครับไม่อยู่ครับเฮาเดมาอุบุเตราเนบาเมอุบุมะเตราเนบาเมซอซอบุญีมะนะบาเป็นไล่ ဒါကြရဲခင်ဗျားတို့တော့လစ်မြစ်ပေးပြီးသားမှာတပီတော်တို့ညီမသားတိအချိန်ကာလတိုင်အောင်ဆိုတော့ဘုန်းကြီးကဆိုတာပဲကိုယ့်အကိုအဲတို့သူဘာဆိုဆိုငါတို့တထိုင်ပဲတော်ပြီဆိုနေပြီးတော့ဘောဟာလားတထိုင်ဆိုတဲ့တထိုင်သီလကုသိုလ်တွေတမိုးမရှိဘူးပြောတထိုင်လေးရနေဟာတနေ့တမနဲ့တလာဟာပြိစိတ်ကျင်းတဲ့နောက်ပိုင်းလေကိုလိုတဲ့နောက်ပိုင်းအဲ့ဒီအချိန်လေးဥပုပ်သီလာရတယ်ဆိုရင်လည်းနေနေလေးဆိုအထင်သေ
ဒီလောက်ပဲပြောလို့ရတယ်ပြိဿယ်ပြောကြည့်တာကဘာဝနာကုသအကုသောဘာဝနာကုသဆိုရင်လည်းဒုတိယနာပြိဿယ်ကြီးကအကုန်လုံးပါစီပြိဿတ်တွေဖြစ်တဲ့အတွက်ကြောင့်မာသတိပဋ္ဌာန်တရား၄ပါးနဲ့ယုတ်နာမလို့အကုန်လုံးဒီမတ္တတာများလားမမတ္တတာများလားမတ္တပိမေမတ္တတာများလားမမတ္တတာများလား
ไอ้มาปริตัยบุญญีเนเนนี่ชินเนี่ยเนาะนอกมาเลยกูรอนี้ดินาดิเจซอจิมาซีซอเมียนี่อ่ะบุญญีโนมาซีเนเน่ดิเตียถั่วคอยสิกาจิเนี่ยบุญญีโนมาซีเนเน่มาสิกาจิเนี่ยบุญญีโนลุกเนี่ยอ่ะทันทีบีนาเตียฮ้อบีเนซอ 15 มินิตคะเตียน่ะปริตัยกูมาลุกให้ดิเตียปักให้ดิเตียปักให้โนปริตัยเอ้าตะชู่ตะชู่อ่ะวิบัญญาดิดีน้ําหมอมากว่า ဘာဖြစ်မှာလဲဘာတွေ့မှာလဲဟောပြိဿယေတချို့လဲဝေမှာပုတ်ကတာရှိတယ်ခေတ္တမရှိတော့ဒါသူတို့အပိုင်းမှာဘုန်းကြီးပြောနေတာသူတို့ကဆံငါးမိနစ်ကိုနင်းနင်းလေးလို့ထည့်ပြီးတော့ပြောတာဒီဆံငါးမိနစ်တွေမှာဖြစ်မှာလဲဘာမှတဏှာကြီးတဏှာကြီးမှတ်တာတော့ဘာသမာဓိမှမရမင်းနဲ့ပြောရတယ်တယောက်စိတ်တယောက်တူတာမရှိပါဘူးခင်ဗျာနင်းနင်းလေးကိုပြိဿယေပိုင်းညာတယ်တမနစ်မှာစက္ကမမလို့ရှိပါဘူးခင်ဗ
كايا نبدا نبدا سيسي بريدا يوريما وما يي هاوندا داري دبولي ودينا داري بلوما هاوندا بيتا داري دبولي ودينا داري بلوما بيتا يما هاوندا داري يوريما هاوندا بيتا داري مسيا لودينا هاوندا داري يابي بيتا داري يابي هاوندا لوما هاوندا داري بيتا داري بيتا داري بيتا داري เป็นอัปปะเป็นอัปปะตะสักกันแท้ปูมาครับครับผมครับผมบริไดครับเสียบริไดยอกีเดียวก็อ๋อนี่เอ้ยถ้านี่ผมปัดนี่เลยสิบริไดเนี่ยอัปปะก็สิ้นๆนี่เนี่ยปัดตาไปสิตะสักกันก็ตะมัดตะสักกันก็ตะมัดยาไปซะเนาะตะมันนี่มาบริไดอัปปะป้องมาแล้วเนี่ยครับ 60 ခန္ဓာကိုယ်ရဲ့ပေါ်မှာမှတ်နေတဲ့မှတ်စိတ်တွေနဲ့60ပြည့်ပြီပဲကာယဥပဒနာမှတ်နေရတာနေစိတ်တွေပြတ်နေတွေးတယ်စဉ်းစားတယ်ဆိုတဲ့အကြံတော့စိတ်ရဲ့တွေးခြင်းကိုတွေးမှန်သိစဉ်းစားရင်စဉ်းမှန်စဉ်းစားမှန်သိစိတ်ကူးရင်စိတ်ကူးမှန်သိအခိုင်ဟုတ်လားတွေးတော့စဉ်းစားတော့ဒါလည်းပြည့်စုံရဲ့တတိပဋ္ဌာန်ဘုံကလား ဆိုင်ရဲ့ဖြစ်စဉ်ကိုတတိကတိနေတဲ့အတွက်စိတ်ဓာတ်ဥပဒနာတတိပဋ္ဌာန်ပဲအဲ့ဒီမှာလဲတွေးရင်တွေးမှသိနေတာကတွေးတယ်တွေးတယ်တွေးတယ်ဆိုတာပြိဿရေနိုင်လက်တန်နဲ့အပြန်တွေ့တတ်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 တကယ်ပြိဿရေအပတ်နေတဆက်ကတ္တဘုရားဘုရားဘယ်တတိပဋ္ဌာန်တရားကိုပဲမှတ်မှာမာစီတတိပဋ္ဌာန်မှတ်နေတဲ့အပြန်ဟောင်းနေပင်ရမှတ်ရင်လည်းပဲ ဓမ္မမတ္တသက္ကမဘောဝါဝေဒနာဒုပ္ပသနာတတိပဋ္ဌာန်ဆိုပြိဿယေပိုလို့တော်မှစက္ကန့်တိုးအောင်မယ်ပြိဿယေနှစ်မှတ်လောက်မှတစ္ဆက္ကံပြီးမသားဘူးပြပင်အမှတ်ကိုပဲမှတ်မှာပြိဿယေအမှတ်တိုင်းမှာဘုန်းကြီးတို့ကကာယဝဟောယေဝေဒနာဝေဒနာမို့ယေစိတ်ဓာတ်မို့ယေဓမ္မကိုမှတ်နေတယ်ဆိုရင်တတိပဋ္ဌာန်၄ခွဲ့ထဲကမှဘယ်လိုမှမထွက်တဲ့ယောဂီအတွက် တမနစ်လို့ဆိုတော်နေပဲအမှတ်ပေါင်း60ဒီမှတ်လို့မရနေဘူး။ကဲနည်းနည်းလေးဒစကောင့်ချပေးလိုက်မယ်။ခန့်ညံ့ညံ့ယောဂီအမှတ်ပေါင်း90ရပေးထား။90မိနစ်ပြိဿယေ90ဆိုရင်90မိနစ်မှပြောရအောင်။အမှတ်ပေါင်း150ချောင်းစင်အပြည့်ရတဲ့ယောဂီတွေမာစီဒါမများကြီးပဲ။ပြိဿယေတမနစ်မှာအမှတ်ပေါင်း60ပတ်လိုက်တဲ့အတွက်ကြောင့်90မိနစ်မှတ်လိုက်တဲ့ယောဂီ6 9မိနစ်ဆိုရင်15မိနစ်ဆိုရင်ကြီးစားမိနစ်တိုင်းမမတ်တက်တဲ့လူအတွက်ကအပြည့်ပြောခြင်း15မိနစ်လေးဘာဖြစ်မှလဲလို့ထင်ရပေမဲ့မတ်တက်တဲ့လူတယောက်အတွက်15မိနစ်ဒီပြိဿယ်ကိလေသာအာယုံကာမဂုဏ်တွေကိုအမှတ်ပေါင်း900နဲ့နှိမ်ထားတယ်ချိုးထားတယ်ကိလေသာတွေငြိမ်းသွားတာမဟုတ်ပေမဲ့လို့ငြိမ်မသွားဘူး စဉ်းစားကြည့်တာကိုယ်စိတ်စီအဲ့ဒီအမှတ်တွေမြန်လွတ်နေတဲ့အခြေအနေကိလေသာတစ်မျိုးတော့မဟုတ်တစ်မျိုးဒါမနေဘူးလားမနေပါဘူးလောဘမွေဒေါသမွေမောဟမွေမာနဣဒ္ဓမစ္စရိယအမလီကိလေသာတစ်ထောင်သားရတစ်မျိုးဆိုတာကအများကြီးလျှော့ပြောတာဒါတခါတလေတစ်မျိုးတော့မလာနေဘူးလားမနေပါဘူး အဲ့တော့ပြင်ဆိုင်15မိနစ်ဆိုတာကမမတ်တက်တဲ့လူအတွက်နည်းနည်းလေးထင်ရပေမဲ့မတ်တက်တဲ့လူအတွက်ကတော်တော်ကြီးတောင်မှတန်ဖို့များမနေဘူးလား
ဟဲ့ဝိပဿနာအဘတ်ကိုလည်းဘယ်သူမှမပြောပြောမျက်စိမလင်းနဲ့ပြိဿာရင်ငါတို့ခြေစလုံးချင်းပါစီသရောပြာကြီးညွန်ကြပြတာကိနဲ့အတိုင်းလက်ရှိပါစီဆရာဆင်းဆက်ညွန်ကြပြတာနဲ့ခေါရီမာတတိပန္နတရားဒီခန္ဓာကိုယ်ရဲ့ပေါ်မှာတတိကံနေပါစီစိတ်ရဲ့ပေါ်မှာတတိကံနေပါစီဝိရဏနဲ့ဓမ္မရဲ့ပေါ်မှာတတိကံနေပါစီ ဟောဒီရှုမေရှုမေလီကွန်းနဲ့သာမပြမထွက်ပေမှတ်နေတဲ့ယောဂီအတွက်တမန်နဲ့ဆွေးနောင်းအမှတ်ပေါင်း60ခိုင်သွားပါပြီ။တမန်နဲ့မှတ်တာတော့အမှတ်ပေါင်း60ခိုင်အကျဉ်း60ကိလေသာငြိမ်ဝဲမရတော့ဘူး။အေးအဲ့ဒီလိုလေးဆိုရင်မိသားနေတယ်ဆိုတဲ့သူတွေကိုဘုန်းကြီးတို့ကပြောလို့မရဘူးလား။ပြောလို့ပြောမယ်။ 15မိနစ်ဆိုတာကိုနည်းတယ်ပြောတဲ့သူတွေကိုအလားတယ်အဲ့လို့ပြောနေတာမှာအထင်မသေးလိုက်ပါနဲ့15မိနစ်ဆိုတာအတော်များနေပါလေပတ်တက်တယ်လို့အတော့ပေါ့လေအာမမသိပဲသူများဝါဒသူများရဲ့လမ်းစဉ်ကိုပုတ်ခတ်နေတော့15မိနစ်မို့မိနစ်တရား90လေးတမုထာတတ်မှာဟုတ်တယ်မဟုတ်လားအဲ့ကြောင့်အထင်မသေးလိုက်ပါနဲ့အရှင်သာရိပုတ္တရာမထေရမြတ်ကြီး ပထမဆုံးအရှင်အသက်စီမထေရမြတ်စီကနေတရားနာတော်ပြိဿာရေတမဟေတုပ္ပဝါတေသာဟေတုတတ္တကတော်ဒီအာဟာပါဠိနှစ်ပါးဒါလေးပဲရှိတယ်ဟေးအကြောင်းမှန်သမျှအကျိုးမှန်သမျှအကြောင်းကြောင့်ဖြစ်တယ်ကွာဆိုတဲ့ဒီစကားအတိပယ်လေးပဲခေါ်လိုက်တာတရားကလည်းအစစ်အမှန်ခံယူတဲ့ကဒါကလည်းခိုင်ခိုင်မာမာနဲ့နားလိုက်တာဘဝသံဃာကကြည်လာတဲ့ပါသမီသည်ပြိဿာရေတရားအစစ်အလုံးအပန်းနဲ့တွေ့တော့ ဟောမနေပရိသတ်ရဲ့ပွင့်တော်သွားလိုက်တာတမနစ်နမနစ်အများဆုံး၃မိနစ်နဲ့အရှင်သာရိပုတ္တရာသောတပန်ဒီမသွားဘူးလားမသွားပါဘူးခင်ဗျာရှင်းရှင်းလေးပဲပရိသတ်ရဲ့နည်းနည်းလေးဆိုဝိပဿနာအထင်မသေးနဲ့ကိုယ်ပါရမီမလောက်ပါလာတဲ့လူတိုင်းသိတာမသိပါဘူးခင်ဗျာတရားမစစ်သေးရင်အလုတ်မမှန်သေးရင်ပါရမီမပေါ်နိုင်ဘူးတရားကလည်းစစ်အလုတ်ကလည်းမှန်သွားပြီဆိုရင်ပရိသတ်ရဲ့ကိုယ်ပါရမီမလောက်ခိုင်နေဆ
ပြောနေလေဆိုအတင်သေးလို့ရမလားမရပါဘူးခင်ဗျာရှင်းပြီလားမရပါဘူးခင်ဗျာအေးအဲ့ဒါလေးပြောခြင်းတော့ဟောဘုန်းကြီးပြောခြင်းတာဒီတရားကိုဒါကြောင့်ပြောတာဒါကြောင့်ကိုတော်လေးတွေလည်းအားရှိအောင်နည်းနည်းကြရင်ဟောလို့ရပြီပြီးတော့တမန်လေးကမပြောနဲ့ပရိသတ်တစ်ပင်းရဲ့တဝက်အစက်ကတော့သုံးစေမိတယ်ဆိုရင်တော့အစက်ကတော့သုံးစေတမုံမရှိဘူးရှိတယ်ရှိတယ်ဘုန်းကြီးတို့ဆရာတော်တွေအစဉ်စံပြောနေ မာဇီဆိုဘုရားကြီးရှင်းစေတော့ငါဘလောက်အထိအမှတ်စိတ်လဲဆိုတာသိကြလို့တွေ့တယ်ဆရာတော်ဘုရားကြီးဆုံးဖို့ပေးတယ်ဆိုရင်သွားပြီးတော့ချောင်းကြည့်ကြတာဒါဘုန်းကြီးတို့မမြင်ဘူးနော်ဆရာတော်ဘုရားကြီးဆရာတော်အစဉ်သက်ပြောပြတာအရှင်ဘုရားကြီးဆရာတော်ဘုရားကြီးကသူများကိုရမှာလဲတပါးလဲဆုံးဖို့ပေးတယ်အမှတ်နေပဲစောစီဦးနာတာသခါပြည်နေနာဆုံးကမွေတော်လေးဝင်ကတော်လေးကဆင်းတော့အာပြိတိုင်အမှတ်ကိုစိတ်စိတ
ไม่ยานเลยครับไม่ยานเลยครับอาจารย์เนเนนี่ไอ้ตะสักกันนี่ตะมัดยานเลยด้วยตะสักกันเนาะปริศนาอยู่ได้แต่ผมไม่ใช่ครับไม่ใช่ครับใช่เด้อนะจ๊ะสรบยาอี้โหปูโซเลยส่วนตัวเยมัดฉิงนี่มาเอ็งมามะเนนี่ญาณาอีนี่บ่ด้วยเนี่ยมะนี่ฉิงเนี่ยไม่ใช่တော့บ่มัดมะนี่တော့บ่มะลงเนี่ยงามะนี่ยายงามะนี่มัดลงไม่เอาครับไม่ใช่ครับอ่างามะนี่ก็อายุเท่าไหร่สอดๆอยู่ตะมะนี่ส่วนเอาไม่เอาครับ ยาเลยได้ยังเอ็ดดีดูธรรมะเนเนอุโสมะลงล่ะโอ้ครับเบกาเวมะไตตะลีวาฉะตาจิตตะมิโตมานะอะเนเงญะตอฐานะตีลามหาตะนิปัตตังวิปัตตนาคุโตเนติณะอากะเมตะตินะอะตะเนเนตีตออโยโกญะมะปีไนเอติโตโตเมติฉะตาจิตตะมิโตติ ဘုံညာမိမိပြုလိုက်တဲ့ဌာနသီလဘာဝနာတရားကုသိုလ်ရဲ့အပေါ်မှာဘာဝမင်းကြီးထအထင်မသေးလိုက်ကြပါနဲ့ရှင်းပြီလားဆောစောပြောဆိုအထင်သေးအဲ့ဒီ၅မိနစ်၅မိနစ်ဘာဝနာကုသိုလ်တော့ရတာများလားမရတာများလားဘုရားဘုကလုတ်တဲ့နေပြီဆိုရင်ချိန်တိုင်းမဲ့မရဘူးလားအဲကြောင့်အထင်မသေးလိုက်ပါနဲ့နော် โอระเมโนนิพพานินาโมยิมังนิจะปัญญาตตะคามาวาโมยิมังนิจะปัญญาตะภิโอระโกโหมิยาเวโอจีติเนเปโอระติยะ
ตะนาระเตสิทธิ์มิตรธรรมะเตสิทธิ์ขันติติขันติสิทธิ์ไม่มีหรอกครับ
ဒါတော့မှအပြောခံရနေတယ်တော်ပါပြီမပြောတော့ပါဘူးအဲ့တော့ပြောချင်တာကပြင်းတယ်အဲ့ဒီမှာမြတ်စွာဘုရားကကဘာတကယ်မှပြုနေတဲ့ဌာနဆိုတဲ့အလူကောင်းကိုပြုတဲ့ကုသိုလ်ရှင်တွေကိုဘုဂုံလေးနဲ့ခွဲနိုင်မယ်ဆိုရင်၄မျိုး၄ဇာတော့ထွက်လို့လာပါလေဘုရားဒါတော့ပြုတယ်ပုဂ္ဂိုလ်များကိုခွဲခြားနိုင်မယ်ဆိုရင်၄မျိုး၄ဇာထွက်လာတယ်ကွာဘာလို့မျိုး၄မျိုးလေးဇာ နံပါတ်၄ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲဆိုရင်တချို့ပုဂ္ဂိုလ်တွေလှူလိုက်တာကွာပိုင်ဆိုင်မှုတွေကိုရက်ရက်ရော်ရော်ပေးကန်ဆော့ကျင်းပြီးတဏှာဖြတ်တရားလက်နဲ့လှူလိုက်တာသို့တော်သူတစ်ပါးတွေကိုကြတော့လူကျင်အောင်တိုက်တွန်းခြင်းစီယုံခြင်းပြောဆိုခြင်းအလူမြောက်ကူညီခြင်းဆိုတာမလုပ်ကြဘူးဟောပြလိုက်နိုင်နှစ်ဖက်လုံးရ ကိုယ်တိုင်တော့ဘာလုပ်လဲမှန်ပါဘူးလူတွေသူတစ်ပါးကြတော့တိုက်တွန်းပြောဆိုစည်းရုံးလားမရှိပါဘူးခင်ဗျာအင်းအဲဒီလိုပုံကိုယ်တွေဟောဒီဘဝကနေနိဗ္ဗာန်ချမ်းသာမရနေလို့ဘဝသန္တရာမှာလူဖြစ်ပြီးဆိုရင်အကျိုးပေးအနေနဲ့ကလည်းစီးစိမ်ဥစ္စာတွေကတော့ကျွယ်ဝချမ်းသာပါရဲ့အချွေရန်အသင်ပင်မိတ်ဆွေကြတော့ရှားလိုက်တာတချို့ပြန်ကမကောင်းရင် သာသမီဆိုတဲ့အချွေရံတော်မရတဲ့အထိတစ်ဖက်ပဲရအောင်လူခဲ့တော့ဟိုဘဝမှာလည်းတစ်ဖက်ပဲလှတဲ့အကျိုးပဲပေးတယ်နံပါတ်1ပြိတ္တိုင်လောကမှာအကျိုးလိုအဲ့လိုမျိုးတွေမရှိဘူးလားရှိပါပါဘုရားဘုရားသမားလားမဟုတ်ဘူးမကောင်းဘူးမကောင်းတဲ့သမားဘူးဟုတ်လားဟုတ်ပြီဒါဆိုရင်နံပါတ်2ပုံက တချို့တဲ့ရောသောပုဂ္ဂိုလ်တွေကသူတစ်ပါးတွေတူညီအောင်တိုက်တွန်းစီယုံပြောဆိုလိုက်တာဖြင့်အိတဲကပတ်စံတွေကိုရှွန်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 နဲ့ဝေဘာသာတွေကိုကြောက်အောင်တော့ပြောနိုင်ပါရဲ့သူကိုယ်တိုင်ကြတော့အိတဲကမြားမမလူနဲ့ပုဂ္ဂိုလ်ဒါမျိုးတွေတော့တော့မှမရှိဘူးလားရှိပါပါဘုရားမလီအမျိုးကြီးကောင်းပြီးတော့ပြည်တယ်ကိုယ်အလဲလဲရောက်ပြည်တယ်ယူကြောင်ဆောင်နေမရှိဘူးလားအဲ့တော့သူကနှစ်ဖက
يعني الدنيا وهو نظر ما لوجد أجوبين أخاجانولي سيما أوزا غارو إيما نبياما أبين بشيبوكوا دودو بينيا دودو كويا زين نبي زين جايدين يا دو أكونونا ولكن ويقاني بيسوي تنجي يارو أولاي دا ألو جارو أبلي دي سيبيبا إذا ما أبا ဒီတယ်ခင်ဗျားတို့ကလည်းလုပ်ပဲခေါင်းရပြီမဟုတ်လားရှင်သာရှင်သမီးတို့နံပါတ်3ကိုကြတော့ကိုယ်တိုင်နဲ့အိမ်ထဲကနေတရားမမလို့သူတစ်ပါးလေးလူကြီးအောင်တိုက်တွန်းခြင်းပြောဆိုခြင်းစီယုံခြင်းလည်းမလို့မလို့ယုံနေမကသူများအလိုတော်ပြတ်ရပြန်ကြောင်းပြောတတ်တဲ့ပုဂ္ဂိုလ်လေးရှိပါလေပြိတ္တိသူကြတော့ဘယ်နှဖက်ရလဲတပတ်မှာမရဘူးခိုးနိုင်ရောတူလားမရဘူးခင်ဗျာ ตุนยาโยไตตอนน่ะสิโยล่ะสิโยครับมาไตตอนไม่สิโยอยู่ในหมอบุญญาตะจั่วปริศนาหลูแม่หลูโกดองมานี่ตั้วพี่တော့เป็ดออมเจอน่ะไม่สิโยล่ะใช่ครับอุ้มมาบ่ญาติญาติโยมมานี่ได้ไผ่ได้ดอกบ้านนี่พระองค์ก็เลยเป็นอมิสิมาบ่อยสิอาจารย์เราจုံโลมาตะต้องไหนไม่ได้เหมือนเนาะ ကျွန်ကြီးတာပါအဲကြောင့်လေတရားလူကအင်းစဉ်းစားမှာပဲဘုံညံချမ်းပါလေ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 ဘုံ
เอ็มโอ้มาเนี่ยหนูมาซะเลยจม้าอูยโกกลุ่นนะโยไอ้บ่งจองจ้าดอกจ้าได้บ่เจ้ามาเลยเรียนที่มันมาบ่ได้ไงก็เลยไปเรียนญาติสกายยกไปแล้วพ่อเลยเอ๋ญาติติบ่มาบ่มาไม่ติบ่มาเลยอ๋อไงที่มาจะมาเลยอ๋อสนะเกดมีไล่อยู่ดอกพ่อเลยบ่รู้ลงไม่รู้ตั้วหนูมามาหนูอ่ะฮะเรียนได้ตุ๊ยเอาก็ยิกจองไม่เอาหลุดดอกไม่ชินเลย كليلي بيقولوا أنيا جي هلا أنيا جي أنيا جي ما لو بعدين نفهم ما يعرف كذا جي أجوبي دولي
ဘဝတန္တရာမှာအဲ့ဒီလိုပုံပုံတွေအကျိုးပေးပြီဆိုတော့လေပြိစာဇယမိုင်ဆိုင်မှုဆိုတာလေပဲဘာမှမရှိစာဇယမရှိတော့လူဇယလေဘာမှမရှိလူဇယစာဇယမရှိရင်အဲ့ဒီပုံပုံကိုပြောဆိုဆက်ဆံမဲ့မိတ်ဆွေတငယ်ချင်းဆိုတာလေပဲရှိပါဘူးလားရှိပါဘူးဗျာမြန်မာနိုင်ငံမှာကြည့်ပြိတိုင်းအဲ့ဒီလိုစာဇယနေဇယလေမရှိမြင်းတော့အနာမကန့်ရဲလောက်အောင်ဆင်းရဲတယ်လို့မတွေ့ရဘူးလား အဲ့တော့ဘာသာတော့သူတို့လူမျိုးတွေကြည့်ပြီးနှာခေါင်းရှုပ်ရုံလေးနဲ့မပြီးနဲ့တန်ဝေကယူတယ်။ဟောဟောဒီဘုံဘုံဒီဘဝသန္တရာတော်မှာကိုယ်တိုင်နဲ့မလူခဲ့သူတစ်ပါးရဲ့အလုံးကိုလည်းပြန်ရောက်ပြန်ကြောင်းပြောခဲ့တဲ့ပုံကိုယ်တွေဖြစ်လိမ့်မယ်။ငါပြဒီဘဝအဲ့ဒီလိုမျိုးပြုမြင်အမလီငါနောက်ဘဝကျရင်ဘာမှမတွေးနဲ့ဒီလိုလူတွေဘဝရောက်တိုင်းတာပေါ်လို့မြန်တန်ဝေကညံယူတတိနဲ့
ตัวยอดตาปีตัวเนี่ยปริดัยอมักก็ปี้ไปล่ะปี้ไปครับล่ะพี่ขะเหมียวโนยอมโยนาเนาะแม่ฮะเจตนาเจตนาเมตตาจุตตะจุตตะโกโกนี่ก็โกไดเลยสวนในตะละโตทุ่นๆปี้เนาะหลุเนี่ยอาจารย์เจตนาโกโกนี่หลุปี้เอาเนี่ยเวสีโยนในไตโตเนี่ยเปียวโซเลยอลุเหมี่ยวอองเนี่ยเวโจซาโตสีมันซองยั่วปี้ดิไอ้หลุโกโกนี่เนี่ยโลกมาชื่อบาเรกว่า ปริดัยตู้จ้ะเนาะนับพันยานะตะพันยานับพันยาวีสุมาเนาะปริดัยพ่อเสียมันเนาะอโจเป็นนับพันละเป็นมั้ยล่ะนับพันละเป็นโหดเลยแม่เนาะว่ามาสิว่าองค์ษาดิเลยปี้สอไม่สวยตะไงนี้นี่ก็เลยปองเตลุปอไล่ตาไวไวเลยวาทนาบาลุทาตมีมวยเป๋ซะเนี่ย15รอบที่มวยโลยปริดัย แกช่วยยันเต็มนี่ไอ้หนูปี้สุนเนี่ยหนูเนี่ยไม่ใช่หูล่ะใช่ดิได้จังโทปริตานับบัดลีปุ๊กโกจ้ะเนาะโทปริตาดิเข้าพูล่ะครับพี่เนี่ยอมลีดิโลเปียวเหมือนกันบ่ป่าวพี่ล่ะเอ้อแล้วขะมะโดดแต่วาทนาปาได้หนูสิยัสสาเปียไอ้ที่เอาพี่เนาะถ้าอย่างเจตนาเจตนาเมตโตเมโนดีดีบวรเนี่ยนาบวรนับพันยาได้กุโตชินตาพี่แกเหมือนซอยเอง บอกว่าตันตระมาในบ้านพญาตีตะเนี่ยพี่อยากบัวได้มานพัดลาเนี่ยอโจมเมนุยาเลยมั้ยถ้าอย่างเมนุนพัดตาพี่บ่นพัดยาเนี่ยกุตุชินพี่เอาโจซาจังสมเยซอพญาเตียวตีนได้เอ้อปริตัยเตียวเว้นอนามานานี่เนี่ยอยู่ตาเตียวก็หาปริตัยมะเต้มะเป้ดิปริตัยชื่อปิ๊บๆๆๆล่ะตู้ลาเลยพี่เอาพระศีสิยอมล่ะอาชิเปียฮา มันน่ะบาดเนี่ยอาชิเปียเนี่ยนอกบาอาชิเปียหมดนี่เนี่ยมาซ้อมกัดจั่วบ่าออกเปียตะบี้เราลงเป็ดมาเลยเปียปริตัยบ่ทุมาบ่ได้มั้ยตู้เดียวเนี่ยสิซุนถั่วช่องพอดิเนี่ยตู้เตียนาเนี่ยอ๋อหุบดาบ่งาเลยเวซ้อนในตะลาวทุเมงาเนี่ยเบยซวยตะเกเจอาลองโกเลยงากะอลุเหมี่ยวจูซาโลสีมันซ้อมยั่วเมงาดีบัวเช็ดจิ้งโกนับพันยาได้ปู่ปู่พี่อ๋อลงไล่ต่อมั้ยสู้ตู้อ่ะตู้เซนซาซ้อมเป็ดพี่ตู้อ่ะตู้ลาช่อง ยศวาบยาเลยปริตัยเสียสิหนีพี่รอลักขันพี่รอเฮ้ดะกางาตะบาเลยจั่วยามาล่ะหำหุบบ่าวเปียอาชิเปียเยต้าတော့ตางาတော့อาชิญยัดดีกว่าอกုံลงเป็ดมาเลยเปียยศวาบยาเสียสิหนีพี่รอปริตัยลักขันได้พี่รอยศวาบยาส่งกัดดีดีนี้ดีอาจิสัตตนายอเตียฮ้อพี่ไปมั้ยมนัปปัญญายอส่งกัดกับอติจาวล่ะใช่ครับชินีတော့ก้องเลยเนาะ จุดโดเลยอกุหมอพี่โนเนี่ยซินทวายดีจาเลยบาเลยโคจองบ่เปียเอ้อปริตัยยัสสาเปียละกันเนาะนี่พะยาตุตาวันเนี่ยเปลี่ยนจั่วตัวจั่วตัวเนี่ยอยู่มาเปลี่ยนนี่บาสวนเลยปริตัยมะกวยเตะอ้อพี่ทีเนี้ยขะเหมียวโดอาลุงเนี่ยด่าไล่เนี่ยอไดจ้าจักบาเลยทีมาจุกก็တော့นับพันยากุตุဖြစ်บ่တော့ဟောဒီมาจุกซ้อนในตะหลอดีหลอดต้องมวยบ่แท้พี่ ခင်ဗျားတို့ ਨੇ တကြက်တစ်စက်တရားတစ်ထောင်တစ်သောင်းတစ်သိနိုင်တဲ့လောက်ထဲကြပါဗျာမနက်ကဒီနေရာမှာဆွမ်းကပ်ဝေးကျင်းပါကြအောင်မယ်ဆိုပြိတ္တိုင်လူကျင်တန်းကျင်၄ပါးဆိုလုံးလိုက်ကြမကောင်းလားမကောင်းပါဘူးခင်ဗျာဒါကြောင့်ခင်ဗျားတို့၄ပါးဆိုအောင်ချိန်မီသေးတယ်ဥပမာလူကန္တာနာနေတဲ့အများကြီးပဲကျုပ်ကိုဖြတ်မသွားရဘူးဟုတ်လားအဲ့တော့ပြိတ္တိုင်အဲ့လိုပြောလေအကုန်လုံးကလည်းတရားနာပြီးကစ
تو اسے دارے
ငါရဲ့အလုံးမပြေတော့ပြေလို့ဖြစ်သေးဘူးဟာလို့လေတောင်းတင်းညမှာဆင်းရဲတဲ့ဆင်းကြီးဘုံနေငါရင်သွားမယ်ဆင်းကြီးဘုံကလူတွေကစိုးရရောင်းရဲကစိုးရတစည်းတန်းတစည်းကျန်တော့တဦးတက်နေတဦးစားဝယ်တောင်းဝယ်လူနေအလုခံမယ်အလုံးဝေးထဲနေအလုခံမယ်ငါလှဲ့မယ်ဆိုပြိတိုင်းဖိတ်ဆိုတငယ်ချင်းသဘောတူရတယ်တွဲပြီးတော့နိဗ္ဗာန်ဆောင်လို့လိုက်တာအာကျွန်တော်ရောင်းနေတော့ကစိုးရတဲ့ အဲ့ဒီမှာတတိယတစ်ယောက်ကလည်းပြိတိုင်ပဲငယ်ဦးကြီးချက်တော်စားတဲ့ဟင်ဈေးမပိတ်ခင်ဈေးအရင်သွားမှာအိနေဆိုတာကညဘက်ဆက်သွားရင်ရတယ်ဆိုပြိတိုင်ဈေးဘက်ကိုလည်းလှဲ့တာ အဲ့ဒီမှာတတိယတစ်ယောက်ကလည်းပြိတိုင်ပဲငြိမ်ဦးကြီးချက်တော်စားတဲ့ဟင်းချက်စရာတွေရောင်းတဲ့တတိယနေပါဆိုတော့အဖွဲရလည်းပြိတိုင်အခုကဲ့လို့ဒီမှာပေါ့စပီကာကြီးနဲ့အော်ဒီမှာပေါ့အော်ဒီတော့တတိယမြင်တယ်ဒါပြီးဒီကောင်မနဲ့တဲ့ကငါကြည့်မရတာအဲဒီမှာမတိုင်မီဘူးသူကဆိုဘုရားတက်ပြီးတော့မျက်နှာလုံးမျက်နှာရရှောက်ပြီးတော့သူတယောက်တည်းကတာတမားတဲ့နိုင်တမားတဲ့ကပ်တာအခုငါတို့အကုန်လုံးမှ
ဒီကောင်ငါလူတဲ့ဆံလေးပဲနေနေနေဟိုထဲမှာရောပါဟိုကောင်ချက်တဲ့နေရာရောငါအတင်းပြောပါနေကောင်မင်းလိုက်ချောတာငါအတင်းပြောဒီကောင်ငါတတ်တယ်ဒီကောင်ပြီးတဲ့သူကသူမလုံတော့တပည့်လွတ်တယ်တပည့်ကလည်းလိုက်တော့ဘယ်တော့ချက်မပြောမယ်လူတွေလေဗိဒ္ဓိုက်ဦးနေနေစောင်းနေဟာနေပါဆိုရင်အများစောင်းနေတာဗျာနောက်ကြလိမ့်မယ်မနေ့ကဒီဘက်ချေးရမီးရမှာအဝိုင်းရခဏခဏဆိုဗိဒ္ဓိုက်ရတဲ့ဆံလေးပဲဒီအက
ตะโกนโนตะเมอูริอูริถ้าเป็นอูริสีถ้าได้อาจารย์มาเลิบมาตัวขณะนี้นี่จะบอกบ่รู้เปียไปกระเนี่ยน้องจาลิเมบ่บ่าวเปียขณะนี้มาตะทีเดียวหลุเลยสานลิเมบ่ป่ามาจောက်ลงมาปริตัยตะโอตะซีตะซีตะซีตัวไล่แกเป้ซวยเลยตะซีตะซีสีซวยเลยตะซะตะซะไล่แกเนี่ยเนี่ยกระเนี่ยบ่รู้เลยอ๋อเนเน่เมียๆบ่เปียตุหนูดาลิ สามยาสีได้ลูกป้าตัวเองมันดูยังมาดูจุกอ่ะอารมณ์ชะกันนี่มาป้าเอาแท้ไปนะป้าไปได้นี่มาส่งสิ่งเดียวมาเก่าหัวน้องก็ไล่เข้าในตะเบียนไม่ใช่ห้องนั่นเนี่ยฮ่าฮ่างาเสียเบี้ยวตัวโมกูฮ่าไปได้เปลี่ยนเนี่ยตัวฮัตตีโมกูดีโลดูโลไปสิเปล่าโหดูว่าตู้กูตู้อาเนี่ยดอกไปได้ไม่ยอมงาเมียดีเก่างาไม่ยอมเลยมันแล้วบางใจสว่างกันเนี่ยข้ามมาอย่างนี้อลูชินีจีนยามา อลูชินีจีนยาเองงาสานี่อ่ะจ้องเชียร์ต้องไปหลุดเลยสู้ดีกว่าเปียวมาเอ๊ะมันแน่บางอย่างงาหลุดส่งมาเสียเคยตัวเนาะงาขาจ้ามาถ้าเล่นตัวมันต้องงาถ้าเล่นเอาทุ่นมาแต่แกก็ไม่ได้ไอ้ลูกแกก็ถ้าเล่นทุ่นมาไปสู้ถ้าอีกแบบอยู่ตัวถ้าเล่นมาแล้วไม่ได้เนี่ยเดี๋ยวจะเอาลูกเดี๋ยวเราเล่นมาเปียวมาพอมาไม่ได้เราได้เรื่องส่วนกันส่วนแรกก็อย่างอารมณ์เปลี่ยนมีกัดต่อไปเฉยมาได้แบบตัวเจ้าเลยเฉยมั้ยฮะ ฮอริทวามาพะยะตะบี้ดอตาวดีမျိုးมาตะเถตะเยกงในกวยสาซินยาดิมัจจังตะเจตะยาตะตองตะตองตะติอสชิเดงวยดิซานลีเนเนกาเปลีเนเนกานี่อะมายีโตอลูชินนี่อาลุงเยปองสุทาเดกองมุอลุผิดมาเลยพะยะนะจองตะบี้ดอชอกจินนากาเนเนเมียเมียมะลောက်เปหลุหลุพะยะตะบี้ดออโจยาเยโน ชาตาโจตุญีเดอโจยาอ๋อเมตตาเปบี้ดออลุคันเปบาพะยาจีซันปริไตบะกาวล่ะครับพะยาเนเนหลุเดหลุริโอช่อบาพะยาหลุบาล่ะครับเนเนเมียเมียบะลุเวหลุหลุป้องสุเดก้องมุผิดเดด้วยอโจเตยายายเนตุญีเดชาตาโจอตุหลุยาอ๋อสร้างๆเมตตาเปบี้อลุคันมาหลุช่อเล่ช่อยอยัสวาพะยากะเลกาวญีหลุซมบงมีเนิบันซอยอตันเลจายอปริไต ฮ่าพุทธทีนอกกันนี่ตะบี้ด้วยกันละกุ๊กนี่ไม่สวยนอกเล่ห้องเนี่ยบาลุหลุเลยจุกระโดดาเลยเค้าเนี่ยขำมาเนี่ยจุกระโดดไม่อยากสิฮัตตะทีจุกก็บากิซะกระโดดมาเลยจุกมาอเป็ดที่ชีโดปอเนี่ยกระโดดไม่อยากสิปริตัยยะเยเลวายพี่တော့ขณะเยชีดิเลยไม่ใช่ครับนี่บาลสว่าตีจาเมิดมาตูมณีอะไรอ่ะมะจีมะแน่เนี่ยปิมาราเจ้าอกุเรามา อาเช็คคว้ยเกยด้าเนี่ยทุ่มเลยสรุปที่ใส่ย้ายนี้เนี่ยด้าเนี่ยอาจารย์เปล่าพี่แล้วจุบยากระโดดไปได้ตลอดนี่ได้ป่ะก็ตะทีจุบบ่มาผิดบ่จุบก็โกไดนี้หลุตุนย้าบ่เลยไอ้นี่หลุใส่ฉี่ซ้วนตันตีนี้ขันพี่แล้วซียงพี่หลุเย็นโลที่หลุโลดาเปล่าได้จ้ะจุบบ่มาผิดบ่บ่ลงมาเลยเปล่าขะมยาตูรอกองนี้ก็บ่มาอเป็ดบ่เปล่าไปแม้ มันมีอะไรตามมาดีว่านัดดีกันจุกกูดังขั้นเลยไหมจุกกระโดดไปยาสิสูปริตัยอุ้ยกงชาตุรุ่นนี้เอาไปเปลี่ยนนี่พี่นี่เราเมียสวามีอะไรมาสวามบ่มีเนี่ยเมียจ้าดีเนี่ยค่ะเมียเปลี่ยนยาสูสวามบ่มีพี่อาเปลี่ยนไปเลยพี่ไล่เนาะงามันนี่จวนเอาไปฮัลโหลสวามบ่มีเลยพี่เอาปริตัยเอริมาเมียสวามีอะไรสวามอนุโมทนาเตียท้อเนี่ยเฉยมา ที่พี่นั่นแหละประกาศตะทีนี้ก็ชื่อซ้องอ่ะท้าพี่เนาะอกูพ่อนี่ตนายลงๆฮ้อไล่ได้พี่ตุ๊ดตันเยสวาพะยาก็เอริมาฮ้อมาดิใช่มั้ยล่ะใช่ครับจินตาจินตมิโตมีโนก็ได้อยู่ในฐานะทีละภาวนาผู้โตเนเนลีเวဖြစ်ပါစေโตระบาลีอยู่ในฐานะทีละภาวนาผู้โตเนเนลีเวဖြစ်ပါစေอาจุยะมาเลยโล ผู้โตโกเนเนลีโลอะเทมะเตไล่จะบาลิเอริยะมาฮ้อล่ะโมยบอดีจะบาญาญาวินโอจีนี่แหละโมยเยเนี่ยปิดตัวตะโลบาเวเมนโยยตะนะมะนี่เตนี่เซนนาเอริโลฐานะทีละภาวนาเนเนลีนี่ปองสุโลอยู่แก่จะเวซอยตะนี่เมนโยยตะลงนาที่กุตุญาณเนี่ยปิดตัวได้ณลงนาဖြစ်ပါတယ်กว่าဟောလိုက် ยัสวาพะยาก็ภาวนาไปมาบุญญีวนะก็ပြောတော့တစ္စကတ်တမှတ်နှုံးနဲ့မှတ်ရင်တော့၅မိနစ်မှာအမှတ်ပေါင်း300ကိလေသာငြိမ်တဲ့အချိန်ပေါင်း300လောက်ရနိုင်တဲ့ဆိုတဲ့သဘောမျိုးဟောလိုက်တာပြိတ္တယ်
บิลาลาบะดะกะตะทีตะลาดิถัดตะเยเนเนเนลีโกดีซาตวาไลดาชินอมยะปิยากะเลขอเนบิลาลาบะดะกะตะทีกะเนมะเทมะขอมะเนนาไลดาเตียซงเนเฉยมาปะริไดเนเนลีตอวิปัตตะนาเยซวาตาติบิลาลาบะดะกะตะทีตอดาปัตติมัญญะปุญญะไสเตตอดาวะตะทีผิดตวามาเด เนเนลีสวาอาดีตุฏฐะมาเวิบัตตนาสวาบ่บ่ล่ะอาสวยโลกนี้ตะบ่บ่วินาเอตอดาบาผิดไปซะเนาะกิสสะบีบีจุโลเตียไถมายะเนาะหรอนะอะอย่างอาลองดาละตีนะเนี่ยมะกะอะกูปูโซนี่เนี่ยมาสิสรพญานี่เนี่ยลั้นเซนไดวิบัตตนาโกเนเนเนลีสู่อะเทมะตีบาเนอาลองเนบีลาละปะตะกะตะทีนี้โลเว เนเนลีโกอะเทจี้ไตยาฤวิปัตตนาญาณมัญญะโพญญาญาณะนิพพานชันตาอธิโกสีโกงะยะยะเดตุรังอุปิผิดยะภาสีโกมะดีเยเดตังตุฏฐะโพธิสัตตุเนตวาธรรมะดิตะนะ อภินันทนาสิทธินาตาลุตาลุติปันตถาตารังโมเตยานาลาหาจะบาเรญาณกะธรรมังพุทธรังโตโตมิเตตุราอะปังตุติโสดาโกเนนาทีนาตมาทิปัญญาเดสะเสนตอโหตุฏฐะอะยามยะโกปิสวนโตมุตังพะยาสินโกโตมยัจจิอิ ตุระโลกังตุญญะลังตุเยกองเยเนปิญโญตังโกปาตถาตุเยตุวะอนุญญะหายุ